ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျွန်တော်ရဲ့ချန်နယ်ကနေပရိသတ်များအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ခုကျွန်တော်ရဲ့ချန်နယ်ကနေစစ်ဝင်စားစရာသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်တင်ပြပေးသွားမယ့်သတင်းအကြောင်းအရာတွေကပေါင်းတင်မြို့နယ်ရွှေလီကျွိုင်းနယ်သို့စစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုမှာစစ်သားတို့ဒေဆုံးနေဆိုတဲ့အကြောင်းအ
jang thula de sita sit jang go tat khai mu sita tu te song ne so de ajang ya go tin pya pi daw ba me bugu tai paung ti myu ne shwe le ju wai the do sit jang thula de sita sit jang go tat khai ya ma sita tu te song jang paung ti ma pi de taw win shi tu tu ga yang go khit de tin thana than do pyo su ba de sun la 24 ye ne ne 7 na yi 30 minute chein bugu tai pi khyai paung ti myu ne taing gung au su taing gung ywa athan sa kan ma shwe le ju wai ne do sit jang thula de in a 40 ba sit jang go တရချင်းယူအနီမှာပေါင်းတင်မျိုးနယ်နေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF တရင်တပ်ခွဲနေတို့ကပူးပေါင်းတိုက်ခိုက်ခဲ့ကြောင်းစစ်တပ်ဘက်မှတူသေးဆုံးပြီးတူဦးပြင်းထန်တရားရရှိကြောင်းသိရပါတယ်စစ်တပ်ကလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့တော့လေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမရှိကြောင်းစစ်တပ်ကတေဆုံးစစ်သားအလောင်းကိုမိရှုပြီးအနီနာမှာပြည်သူပိုင်းရာတ
ကိုစစ်ကောင်စီရဲ့ပူပန်ဆောင်ရွက်တာတွေရဲ့ရပ်ဘူးတရုတ်ကိုအန်ယူစီစီကတိုက်တွန်းနေဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ကျောင်းနိုင်ငံအနေနဲ့အာဏာသိမ်းစစ်ကောင်စီကိုစစ်လက်နက်ပစ္စည်းတွေရောင်းချတာထောက်လှမ်းရေးဆိုင်ရာကိစ္စရာတွေမှာစစ်ကောင်စီနဲ့ပူပန်ဆောင်ရွက်တာတွေရဲ့တမ်းမှုအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ကစွန်လ24ရက်ကတိုက်တွန်းလိုက်ပါတယ်။စီအိုစုကတရုတ်အတွက်အဖြစ်မဟုတ်ဘဲဖက်ဒရယ်ဒီမိုကရေစီကသာအဖြစ်ပါလို့ NUCC တာဝန်ရှိသူတူကပြောပါတယ်။လက်ရှိမြန်မာအရေးမှာတရုတ်နိုင်ငံချိကဆောင်ရွက်နေတာတွေဟာစစ်ကောင်စီနဲ့ပူးပေါင်းကတ်တဲ့ဆက်ဆံရေးတွေပူးပေါင်းဆောင်ရွက်တာတွေကိုသာတွေ့နေရပြီးဒီလိုဆောင်ရွက်နေတာတွေဟာမြန်မာပြည်သူတွေရဲ့သဘောဆန္ဒကိုမျက်ကွယ်ပြုရရောက်တယ်လို့စွန်လ24ရက်နေ့ကထုတ်ပြန်ခြင်းမှာဖော်ပြထားတာပါ။မြန်မာပြည်နိုင်ငံရေးပြည်ထနာကိုကူညီဖြည့်ရှင်ရမရောက်ပဲပြည်ထနာတွေကိုပုံမရှုပ်ထွေးစေပြီးပြည်သူတွေဆင်းရဲဒုက္ခကြာရှည်စေနိုင်တယ်လို့လည်းဖော်ပြထားပါတယ်။နိုင်ငံပြည်သူတွေအချင်းချင်းကြားမှာချစ်ချင်းရင်းနှီးမှုတွေနဲ့လက်ရှိအကျိုးစီးပွားရေရှည်အကျိုးစီးပွားအတွေ့များစွာထိခိုက်နေတယ်လို့ပြောထားပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်လို့တရုတ်နိုင်ငံရဲ့ရေရှည်အကျိုးစီးပွားဖြစ်ထွန်းမှုပြည်သူတွေကသာအာမခံချက်ပေးနိုင်မှာဖြစ်ပြီးစစ်ကောင်စီကမပေးနိုင်ဘူးဆိုတာကိုသဘောပေါက်ဖို့လိုတယ်လို့လည်းထောက်ပြထားပါတယ်။ကျောင်းနိုင်ငံအနေနဲ့အိန္ဒိယချင်းကောင်ပီတာစွာနဲ့မြန်မာအရေးကိုပြည်လဲစေလို့ပြီးမြန်မာနိုင်ငံတဲကတရုတ်အကျိုးစီးပွားတွေနဲ့နိုင်ငံရေရှည်အကျိုးစီးပွားကိုထိန်းသိမ်းဆောင်ရွက်ဖို့အမှန်တကယ်ဆန္ဒရှိတယ်ဆိုရင်မြန်မာပြည်သူတွေရဲ့သဘောဆန္ဒနဲ့ဆန့်ကျင်တဲ့ဆောင်ရွက်မှုတွေကိုအထူးသတိပြုရှောင်ရှားဖို့တတိပေးထားပါတယ်မြန်မာအရေးကိုတရုတ်နိုင်ငံအနေနဲ့လက်တွေ့ကြကြကူညီဖြည့်ရှင်ဆောင်ရွက်နိုင်မှုအမျိုးသားညီညွတ်အစိုးရ NUG အပါအဝင်တော်လှန်အင်အားစုတွေနိုင်ငံရေးအင်အားစုတွေနဲ့နီနီကကဆင်းဆက်မပြဆက်ဆံပြီးပူးပေါင်းဆောင်ရွက်ဖို့လည်းတိုက်တွန်းထားပါတယ်။အခုတင်ပြသွားမယ့်တရင်အကြောင်းအရာကစာလင်ကြီးမျိုးနဲ့ညောင်ပင်ကြီးရွာကတို့စိတ်ကိုစစ်ကောင်စီတပ်က၃ရက်ပိတ်ပင်ထားတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။စကိုင်းတိုင်းစာလင်ကြီးမျိုးနဲ့ညောင်ပင်ကြီးရွာကိုစစ်ကောင်စီမှဇွန်လ9ရက်နေ့ကစပြီးဒီကနေ့အထိနှင်းစင်မီးရှို့နေပြီးမုံရဘက်ချန်တို့ဆက်လီကူးကွင်းကိုမနီကစားပြီး၃ရက်ပိတ်ပင်လိုက်တယ်လို့ဒေသခံတွေနဲ့တကြလှူရှာသူတွေကပြောပါတယ်။၃ရက်ပိတ်လိုက်တာမုံရကိုဘယ်ဆက်လီမှအကန့်မခံတော့တဲ့သဘောပြည်သူတွေအတွက်တော့သွာလာရေးအတော်ခက်သွားတယ်လို့ဒေသခံတူကပြောပါတယ်။အဲလိုစစ်ကောင်စီတပ်ကဘာကြောင့်သွာလာကွင်းပိတ်ပင်နေဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။မုံရမျိုးကိုဖျက်တမ်းသွာလာနေတဲ့ညောင်မကြီးရွာဒေသခံတွေဟာကရုဆက်လီများကိုသာအားထားနေရတဲ့အတွက်အခက်အခဲတွေဖြစ်ပေါ်နေတယ်လို့လည်းစာလင်ကြီးမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်ကိုစင်ငင်ကပြောပါတယ်။မုံရွာကတို့စိတ်ကပိတ်ထားတာကြားပြီးအခုဟာကပြည်သူတွေတွားရေးလာရေးလွယ်အောင်လို့ဆက်လီကတို့စိတ်မှာခါတိုင်းကတို့စိတ်မှာမဟုတ်ပဲအခြားနေရာမှာတွားဆိုင်တာကိုတော့မနှက်ပြင်လာရင်ပြစ်တတ်မယ်ဆိုပြီးချင်းချောက်ပြောလို့လိုက်တယ်ပြောတယ်လို့ကိုစင်ငင်ကပြောပါတယ်။ဒေသခံတွေကိုကန်ကူခွင့်ပိတ်ထားတော့လဲစစ်ကောင်စီတပ်ကတော့တန်ကွန်ဆက်လီတွေနဲ့မုံရွာဘက်ကနေညောင်ပင်ကြီးရွာသို့စစ်သားတွေနဲ့ရဲခါတွေကိုပို့ဆောင်နေကြောင်းသိရပါတယ်။ညောင်မင်းကြီးအုပ်စုအတွင်းရှိအင်ဂျီ1500ဝန်းကျင်ရှိပြီးလက်ရှိမှာစစ်ကောင်စီတပ်တွေဟာဇွန်လ9ရက်နေ့ကနေဒီကနေ့အထိစစ်တိုက်မီးရှို့ဖျက်ဆီးနေရလူနေအိမ်900ကျော်ခန့်မီးလောင်ပျက်စီးသွားပြီလို့သိရပါတယ်။အစောပိုင်းခန့်မှန်းချင်းကတော့အင်ဂျီ1500လောက်ရှိမယ်။900ကျော်လောက်တော့မီးတဲကိုပါသွားပြီ။ထပ်ပြီးရှုနေစဲဆိုတော့ဖျက်ဆီးခံရတဲ့အိမ်တွေရောဆိုတော့အတိအကျခံမလို့မရသေးဘူးလို့ကိုစင်ငင်းကပြောပါတယ်။မ
မြို့ရွာမြို့အခြေဆိုင်အနောက်မြောက်တန်းစစ်ဌာနချုပ်နဲ့ချင်းနှင်းမြေသားခြားတဲ့ညောင်မြင့်ကြီးရွာရဲစခန်းကိုဒေသတော်လိုင်းတပ်ဖွဲ့တွေကဇွန်လ9ရက်နေ့ညနေပိုင်းမှာစတင်တိုက်ခိုက်ခဲ့ကြတာဖြစ်ပြီးအဲ့ဒီစခန်းတစ်ခုလုံးဒီမှာစီနီတိုက်ခိုက်ဖြစ်စီနိုင်ခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေကပြောထားပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကစစ်နှုတ်ဦးတ
ကျောင်းသားတွေကိုတိုက်ခိုက်ခဲ့တယ်လို့တိုက်ပွဲအပြီးမှာလည်းမုံရွာဘက်ကနေစင်အားဖြစ်တင်ကဒေသရင်းကိုစစ်ကြောင်းထူတာရဲစခန်းရှိရညောင်မင်းကြီးရွာအတွင်းနေအိမ်တွေကိုဖျက်ဆီးတာတွေလုပ်နေတာပါလက်ရှိမှာတော့စစ်ကောင်စီတပ်တွေဟာရွှေအင်းလေးနင်းတော်တိန်တော်ကိုမိရှုနေပြီးပြည်စည်းမှုအသေးစိတ်ကိုအတီးပြုတ်လို့မရသေးဘူးလို့ဆွေးနွေးမိကန်ကြီးရွာများတပည့်စစ်ကြောင်းတာဝန်ရှိသူတူကပြောထားပါတယ် အပြည့်စီအစုံရှုံကတော့မနေ့ကရောဒီနေ့ရောမသိသေးဘူး။အနီးနားကရင်ကိုပြခတ်နေတာပြည်သူတွေကတော့ရှောင်နေကြရတာပေါ့။အဲ့ရွာတွေကညောင်မင်းကြီးပတ်ချလေးကရွာတွေပဲလို့ပြောပါတယ်။ဒါပြီးညောင်မင်းကြီးထန်းတော်ရွာရှိနင်းတော်တိန်တော်ဖျားတုံးစုရွှေအင်းလေးငပလောင်အပါဝင်တခြားရွာတွေကလူပေါင်း6000ကျော်လောက်ဟာထွက်ပြေးတိမ်းရှောင်နေရပြီးအကူကြီးလူအနေနဲ့လို့လည်းကိုစင်ရင်ကပြောပါတယ်။ အခုနောက်ဆုံးတင်ပြသားမယ့်တဲ့အကြောင်းအရာကရေစကြိုမြို့ပေါ်မှာထွက်လာတဲ့စစ်သားများကိုမိုင်းဆွဲတိုက်ခိုက်မှုနှုတ်ဦးထက်မင်းရဲ့တိစုံနယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။မကွေတိုင်းရေစကြိုမြို့နယ်ရေစကြိုမြို့တုတ်တန်အနီးမှာအကျန်းဖက်စစ်သားများကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာအကျန်းဖက်စစ်သားနှုတ်ဦးထက်မင်းရဲ့တိစုံခဲ့ကြောင်းရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေး
ကျွန်တော်တို့ရဲ့ဆက်ကြောင်းကိုတိုက်ခိုက်မှုစစ်သားတူသေဆုံးနေဆိုတဲ့အကြောင်းညာကိုတင်ပြပေးသွားပါမယ်။သူမှလမ်းမင်းမြောင်တဲထူကြသွားကြောင်းမိုင်းဆွဲခံရမှုကြောင့်အကြံဖက်စစ်သားနှစ်ဦးထံမှနေသေဆုံးနိုင်ပြီးငါးဦးထံမှနေထံရရရှိကသေဆုံးတရားရသူများကိုထမ်းစင်များနဲ့ထံပြီးညာရင်ကြီးရေစကြိုမြို့ပေါ်သို့ပြန်ဆုတ်သွားကြောင်းသိရပါတယ်။တကယ်လို့ကျွန်တော်တို့စင်ထားတဲ့မိုင်းတွေကအကုန်ကွယ်မ
ကျွန်တော်တို့ရေဘော်ရစီမာသားလည်းနဲ့အပြေဆုံးပေးနိုင်ရင်တော့ဘွေကလာမှာပေါ်လို့ ဖြစ်သူမျိုးနဲ့ဖြစ်သူကဝေတပ်ဖွဲ့ပကဖမတာဝန်ရှိသူတို့ကရန်ကုန်ခေတ္တတွင်ဌာနထံသို့ပြောကြားပါရယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်အကြံဖက်စစ်သားများမှလက်နက်ငယ်များနဲ့ရန်တပ်ပစ်ခတ်ခဲ့ကြောင်းမိုင်းဆွဲတိုက်ခိုက်ခဲ့တဲ့နေရာမှာတန်ရရအကြံဖက်စစ်သားများကိုစေကူတာခဲ့တဲ့ပတ္တိပိုင်းစားများအဝိပိုင်းစားများတွေ့ခွင့်များအများပြားတွေ့ရှိခဲ့ကြောင်းမိုင်းဆွဲတိုက်ခိုက်